ချစ်တော်ယုံကြည်သူငီကိုမောင်နှမများဝိုင်းမော်မြို့နယ်မိချင်သားမြို့အတွက်ဒီအချိန်ဟာဆိုရင်အထူးပဲဆူတောင်းပေးခြင်းလိုအပ်နေတဲ့အချိန်ဖြစ်တယ်။ဒီနှစ်မျိုးအတွက်ကျွန်တော်တို့ကိုစားပြုတ်ပြီးတော့ယက်တီရမယ့်အချိန်ဖြစ်တယ်။အထူးသဖြင့်အာဓမ္မဆရာများတင်းအုပ်ဆရာများကျွန်တော်တို့ဟာအချင်းချင်းတိုက်ခိုက်နေရမယ့်အချိန်မဟုတ်ပါဘူး။ဒီအချိန်ဟာအာနိုင်ငံမှာအညီအောင်အဆင့်ပြနေတဲ့မြို့ဖြစ်တဲ့ဝိုင်းမော်အတွက်အထူးပဲဆူတောင်းရမယ့်အချိန်ဖြစ်တယ်။ဝိုင်းမော်မြို့ဟာဆိုရင်အားလုံးသိပြီးတဲ့အတိုင်းပဲခမာရ3-1ကိုအာတိမ်ပိုက်လိုက်ခြင်းနဲ့အတူဝိုင်းမော်မျိုးဟာလုံးဝအနီရောင်အဆင့်ဖြစ်သွားပြီးအင်မတန်လူစီကားခဲ့တဲ့ဝိုင်းမော်မျိုးမှာအခုချိန်မှာလူသူမရှိတော့ပါဘူးအားလုံးပြောင်းရွှေ့သွားကြပြီဖြစ်တယ်အဝိုင်းမော်မျိုးနဲ့မိချင်သားမျိုးဟာဆိုရင်အာနီနီလေးပဲဖြစ်တယ်ဗလာမင်းထင်တရာပဲချားတာဖြစ်တယ်ဆိုတော့မိချင်သားကတော့အခုအဝါရောင်အဆင့်ကိုပြနေတာဖြစ်တယ်ဆိုတော့ဒီနှစ်မျိုးအတွက်အထူးသဖြင့်အာယက်တီရမယ့်သူတွေကဓမ္မဆရာတွေဖြစ်ပါတယ်ဓမ္မဆရာတွေကိုဖရာသခင်ကယစ်ပရောဟိတ်နေရာမှာတော်လကောင်းရှင်ဘရင်နေရာမှာတော်လကောင်းခန့်ထားတယ်လို့ဒီဗျာဒိတ်ချအခန်းကြီး1အပိုက်ငယ်6မှာပြောထားတယ်နံပါတ်1အနေနဲ့ယစ်ပရောဟိတ်ဆိုတာဗာလေယစ်ပရောဟိတ်ဆိုတဲ့အရာကတော့ပြည်သူပြည်သားတွေမြို့သူမြို့သားတွေရဲ့ကိုစားဖရာသခင်ရဲ့ရှေ့မှာသူတို့အတွက်ကိုစားပြုယက်တီရမယ့်သူသူတို့တွေရဲ့ကိုစားကျွန်တော်တို့ဟာရှောက်လွှဲချက်တင်ရမယ့်သူသူတို့ရဲ့အပြစ်တွေအတွက်ကိုစားပြုတ်ဝန်ချတောင်းပန်ပေးရမယ့်သူဒီမြို့တွေမပြည့်စည်ဖို့ကိုစားပြုတ်ရက်တည်ပြီးတော့ဆုတောင်းပေးရမယ့်သူတွေဖြစ်ပါတယ်ဒါကိုယစ်ပရောဟိတ်လို့ဘုရားသခင်ကကျွန်တော်တို့ကိုခွဲခန့်ထားတာဖြစ်တယ်ယစ်ပရောဟိတ်ဆိုတော့အချင်းချင်းတိုက်ခိုက်ဖို့မဟုတ်ပါဘူးကျွန်တော်တို့ဟာစစ်သားတွေမဟုတ်ဘူးကျွန်တော်တို့ဟာနဗန်းသမားတွေလည်းမဟုတ်ဘူးအမှုတော်ဆောင်အချင်းချင်းပုတ်ခတ်ထိုးနှက်ဒါတို့ရကျွန်တော်တို့ဒီအချိန်မှာမလုပ်သင့်ဘူးကျွန်တော်တို့ဟာယစ်ပရောဟိတ်ပိသစွာနဲ့တိုင်းသူပိသားတွေအတွက်မြို့သူမြို့သားတွေအတွက်ကျွန်တော်တို့ဟာကိုစားပြုတ်ယက်တီရမယ်ဆိုတာလေကျွန်တော်ဖခင်သခင်နှိုးဆော်လို့ကျွန်တော်ပြောပါရစေပြီးတော့အဗြဟံရဲ့ကောင်းကြီးကိုကျွန်တော်တို့ဆွဲကင်ပြီးတော့ဆုတောင်းပေးရမယ့်အချိန်ဖြစ်ပါတယ်အဗြဟံရဲ့ကောင်းကြီးဆိုတာကတော့တင့်ကိုကောင်းကြီးပေးတော့သူကိုငါကောင်းကြီးပေးမယ်လို့ဖခင်ဂတိပေးထားတာဖြစ်တယ်ဒါကအထူးသဖြင့်ကျွန်တော်တို့ယုံကြည်သူဓမ္မဆရာတွေကိုဖျားပေးထားတဲ့အဗြဟံရဲ့ကောင်းချီးဖြစ်ပါတယ်။ဒါကြောင့်မလို့ဝိုင်းမော်တို့မိချင်သားတို့ဆိုတာတကယ့်ကိုကြွယ်ဝချမ်းသာတဲ့မြို့တွေဖြစ်တယ်။ဓမ္မဆရာတွေကိုအလုံးကျွေးပြုတဲ့မြို့တွေဖြစ်တယ်။ဘာကြောင့်ကျွန်တော်ပြောရလဲဆိုကျွန်တော်ကိုယ်တိုင်ဝိုင်းမော်မှာလည်းကျွန်တော်နော်ဒီဒေတာနေထွက်တဲ့အစားအစာတွေကျွန်တော်စားရတယ်အမိချင်းသားမှလည်းကျွန်တော်နေထိုင်ခဲ့ရတယ်ဆိုတော့ကချင်ပြည်ခရီးစဉ်မှာဆိုရင်ဒီနှစ်နေရာကကျွန်တော်တို့အဓိကနေရာတွေဖြစ်ခဲ့တယ်ဒီနေရာနေထွက်လာတဲ့အစားတောက်ဒီနေရာနေစီးဆင်းလာတဲ့ကောင်းချီးတွေအများကြီးကျွန်တော်ခံစားရတယ်ဒါကြောင့်မလို့ကျွန်တော်တကယ်ပဲဒီနှစ်မျိုးအတွက်ကျွန်တော်အရန်ကိုတိုင်ယုံစင်ရှိတယ်ဒီနှစ်မျိုးအပေါ်မှာကျွန်တော်အထူးသဖြင့်တဲ့ဂျန်မျိုးအားလုံးကိုလည်းကျွန်တော်ချစ်ပါတယ်ဒါပေမဲ့ဒီနှစ်မျိုးကတကယ့်ကိုဖျားသခင်အတုံးပြုတ်ပြီးတော့တစင့်ခံကောင်းကြီးစီးထွက်ခဲ့တဲ့နေရာတွေဖြစ်တဲ့အတွက်ကျွန်တော်တို့အထူးပဲဆုတောင်းပေးဖို့လိုအပ်ပါတယ်ကျွန်တော်မှမဟုတ်ပါဘူးကျွန်တော်ထက်တာ၍ကောင်းကြီးအများကြီးခံစားရတဲ့သူတွေမြစ်ချနာအဖင့်ဝိုင်းမော်အဖင့်ကချင်ပြည်နယ်အဖင့်ကချင်ပြည်နယ်နေထွက်လာတဲ့ဒီနော်တိုင်ရဇတကြောက်စိန်တွေရွှေတွေတတုတွေအများကြီးထွက်တယ်အဲ့ဒီအရာတွေအဖင့်ဓမ္မဆရာတွေအရန်ကောင်းကြီးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ပြန်ဆုတောင်းပေးတဲ့နေမဟုတ်ဘူးလားဖရာသခင်ကပြောတယ်တင့်ကိုကောင်းချီးပေးတော့သူကိုငါကောင်းချီးပေးမယ်ဖရာရဲ့လူတွေကိုကောင်းချီးဖြစ်စေခဲ့တဲ့ဒီမျိုးတွေဖရာရဲ့လူတွေကိုဖရာရဲ့အမှုတော်ဆောင်ယစ်ပရောဟိတ်တွေကိုကောင်းချီးပေးပြီးတော့အကျိုးဖြစ်စေခဲ့တဲ့ဒီနေရာတွေကိုဖရာသခင်ကိုယ်တိုင်ကြွယ်ကပြီးတော့ကောင်းချီးဖြစ်စေဖို့ကျွန်တော်တို့ဆုတောင်းရမှာဖြစ်တယ်ဒါတကယ့်ကိုဓမ္မဆရာတွေရဲ့တောင်းဝန်ဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ရှင်ဘရင်တယောက်အနေနဲ့ကျွန်တော်တို့ယက်တီရမှာဖြစ်တယ်။ဗျာဒိတ်ချံခန်းကြီးတက်အပိုက်ငယ်6မှာရှင်ဘရဲ့အရာ၌ဖရာသခင်ခမီးတော်ရဲ့ရှိမှာကျွန်တော်တို့ကိုခန့်ထားတယ်လို့ပြောတယ်။ဆိုရှင်ဘရင်ဆိုတော့ဗာလေ။သူမြောက်ခိုင်းစားဖို့လား။သူမြောက်အမျက်ထုတ်ဖို့လား။သူမြားထက်ကောင်းတလုံးမြင့်ပြီးတော့ဆရာကြီးလိုဘူကြော့နေဖို့လားမဟုတ်ပါဘူး။ကျွန်တော်ပြောပြမယ်။နိနဝေမြို့ကိုဖရာသခင်ကဖျက်ဆီးတော့မယ်။ဒီစကားကိုလေယောနာအားဖြင့်နော်တမျိုးသားလုံးကိုခြင်ညာခိုင်းခဲ့ပါတယ်။ဒီအချိန်မှာနိနဝေမြို့ရဲ့ရှင်ဘရင်ကဘာလုပ်လဲဆိုတော့သူဟာနှိမ့်ချတယ်။ short တဲ့အဝတ်ကိုဝတ်တယ်။အဲ့ဒါနှိမ့်ချခြင်းဖြစ်တယ်။ဘုရားသခင်ရဲ့ရှေ့မှာနှိမ့်ချစွာနဲ့သူအစာပါရှောင်တာဖြစ်တယ်။အစာရှောင်တယ်၊ဆူတောင်းတယ်။တိုင်းသူပြည်သားအားလုံးကိုသူနှိုးဆော်တယ်။လာငါတို့မြို့ကိုပြည့်စည်မဲ့ဘေးကနေကင်းလွတ်စေဖို့ဘုရားရဲ့ရှေ့မှာနှိမ့်ချပြီးတော့အစာရှောင်လျက်ဆူတောင်းကြပါစို့ဆိုပြီးတော့သူကဦးဆောင်တာဖြစ်တယ်။
။ဒါကြောင့်မလို့ကျွန်တော်တို့ကိုရှင်ဘယင်အနေနဲ့အမှုတော်ဆောင်တွေကိုဖျားခွဲခန့်ထားတယ်။ရှင်ဘယင်ဆိုတဲ့အရာကတော့သိမ့်ချဖို့ဖြစ်ပါတယ်။ရှော့တဲ့အဝတ်ကိုဝတ်တဲ့ဘယင်တွေဖြစ်ဖို့လိုတယ်။သိမ့်ချဆိုတာနဲ့ဖျားရဲ့ရှေ့မှာတိုးဝင်ရမယ့်အချိန်ဖြစ်တယ်။တစ်ဆက်သေးမှာကိုယ့်ရဲ့နော် cell group မှာဦးဆောင်နေတဲ့သူတွေရှိမယ်အတင်းတော်ဦးဆောင်နေတဲ့သူတွေရှိမယ်အမျိုးသားကဏ္ဍအမျိုးသမီးကဏ္ဍလူငယ်ကဏ္ဍအစသဖြင့်ကဏ္ဍအသီးသီးမှာဦးဆောင်နေတဲ့သူတွေရှိလိမ့်မယ်ကိုကိုရိုင်းကအဲ့လိုဦးဆောင်ပြီးတော့ဝိုင်းမော်အတွက်မင်းချင်းအတွက်ဆူတောင်းခံချက်တွေတင်ပြီးတော့စတင်ဆူတောင်းရမယ်အချိန်ဖြစ်ပါတယ်ဒါဟာရှင်ဘယင်အနေနဲ့ဖျားခွဲခန့်ထားတဲ့အပေါ်မှာရှင်ဘယင်ပိသစွာနဲ့ကျွန်တော်တို့နိနဝေမြို့ရဲ့ရှင်ဘယင်ကဲ့သို့ကျွန်တော်တို့ယက်တီဖို့အရေးကြီးပါတယ်ဒီလိုမျိုးနိနဝေမြို့ရဲ့ရှင်ဘယင်ကသူရဲ့နိုင်ငံသူနိုင်ငံသားတွေကိုဦးဆောင်ပြီးသူကိုယ်တိုင်ဆုတောင်းတဲ့အခါမှာနိနဝေမြို့ပျက်စီးမဲ့ဘေးကနေဖျားသခင်ကင်းလွတ်စေခဲ့တယ်ဟာလေလုယာဒီဓမ္မဆရာတွေရဲ့ပါစတာတွေရဲ့လုပ်ရက်တွေအပြင်ဝိုင်းမော်နဲ့မီတင်အောင်ပြန်ပြီးတော့အချိန်ပြောင်းလဲပေးနိုင်တဲ့ဖျားဖြစ်တယ်ဒါကိုကျွန်တော်နားလည်စေချင်တယ်ကျွန်တော်မလေးစားချင်လဲရတယ်ဓမ္မဆရာများပါစတာများ Reverend များ Doctor များတချို့ကကျွန်တော်အသက်အရွယ်ကိုကြည့်ပြီးတော့မလေးစားခြင်းဘူးရပါတယ်ကျွန်တော်မလေးစားခြင်းနေပါမယူသိခြင်းနေပါဒါပေမဲ့ဖရာသခင်ရဲ့နှုတ်ကပတ်တော်တော့တစ်ချက်လောက်လေးစားပေးပါဖရာသခင်ကကျွန်တော်တို့ကိုရစ်ပရောဟိတ်နေရာမှာရှင်ဘယင်နေရာမှာခွဲခတ်ထားတယ်ဒီရာထူးနှစ်ခုကိုကျွန်တော်တို့ခြေပွန်စွာနဲ့ထမ်းဆောင်ပြီးတော့ဝိုင်းမော်မြုတ်တော်၎င်းမြစ်ချနာမြုတ်တွတ်တော်၎င်းကျွန်တော်တို့ကောင်းချီးဖြစ်ဖို့အတူတကွယက်တီကြပါစို့လို့ပြောရင်းနဲ့နောက်ဗီဒီယိုမှာပြန်ဆုံတွေ့ကြရအောင်